တောင်နဲ့ချီရဲ့မြန်မာရွှေပြောင်းအလုပ်သမားတွေဟာထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုဧပြီလကုန်မှာပြန်လည်ဝင်ရောက်လာမှာဖြစ်တယ်လို့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကပြောပါရယ်။အဲဒီလိုထိုင်းနိုင်ငံဘက်ကနေမြန်မာအလုပ်သမားအရေးအတွက်တောင်ကနန်းနဲ့ပြန်လည်ဝင်ရောက်လာမယ်ဆိုရင်နေဆက်မှာပဲအသွာလာကန့်သက်စောင့်ကြည့်ခြင်း quarantine ပြုလုပ်ပြီးသုံးပတ်ထားရှိဖို့မဖြစ်နိုင်တဲ့အတွက်သူတို့ရဲ့နေရက်သက်ဆိုင်ရာတိုင်းဒေသကြီးပြည်နယ်တွေမှာသာ quarantine ထားရှိမှာဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ကပြောပါရယ်။အတောင်းအနှံတွေကိုဝင်သွားပြီဆိုလို့ရှိရင်ဒီပြန်လာတဲ့ကျွားတို့ပြည်သူတွေအားလုံးကိုကိုတိုင်းကိုပြည်နယ်ကိုပြန်ရအောင်လို့အများဆုံးပို့ပေးမယ်ဆိုစစ်ဆေးပြီးမှပို့မှာပေါ့နော်ဒါနဲ့ quarantine ကြတော့နေစားမှထားလို့မဖြစ်ဘူးမလောက်ဘူးအဲ့ဒီမှာရှိတဲ့ဒီကနေပြီးတော့ဝင်လာတဲ့လူတွေအားလုံးကိုသုံးပတ်တာဝန်ယူဖို့ဆိုတော့မဖြစ်နိုင်ဘူးသူတို့ရဲ့ဒီကကနေတော့တာဝန်ယူရမှာပေါ့အဲ့တော့ဒီလိုပြန်လာတဲ့အလုပ်သမားတွေဟာဒီတိုင်းပြေလုံးပြန်သွားပြီဆိုလို့ရှိရင်ယောဂဖြစ်တဲ့လူပါမလားမပါမလားဆိုတာလေတေးတေးချာပြောလို့မရဘူးပါပြီဆိုလို့ရှိရင်ကွန်ပတင်တဲ့နေရာမှာဖြစ်တာလည်းဖြစ်နိုင်အဲ့တော့ကျွန်တော်တို့ကတော့အခုတည်းကကြိုတင်ပြီးတော့ပေါ့နော်ဘယ်နေရာမှာလိုအပ်ချက်ပေါ်လာလို့ရှိရင်ဘယ်လိုဘလောက်မြန်မြန်ဖြစ်စီပေးနိုင်တယ်ဆိုတာတော့ကျမရဲ့ဝင်ရေးဌာနကလည်းအမြဲစဉ်းစားပြီးတော့ဆောင်ရွက်နေပါတယ်ဧပြီလ24ရက်မနေ့ပိုင်းချင်းပြည်နယ်က COVID-19 တိုက်ဖျက်ရေးပအဝင်ဆောင်ရွက်နေသူတွေနဲ့အွန်လိုင်းပေါ်ကတိုက်ရိုက်ဆွေးနွေးမှုမှာဒေါ်အောင်ဆန်းစုကြည်ကအခုလိုပြောခဲ့တာပါပြန်လည်ဝင်ရောက်လာမယ့်သူတွေကို quarantine ပြုလုပ်ဖို့အတွက်ဆောင်ရွက်ထားမှုနဲ့ပတ်သက်ပြီးတော့လဲမြောက်ရီမြို့နယ်ပြည်နယ်လွတ်တော်မဲဆန္ဒနယ်အမှတ်2ကလွတ်တော်ကိုယ်စားလှယ်ဦးတန့်စင်အောင်ကအခုလိုပြောပါတယ်ဆိုတာဖွဲ့ပြီပေါ့နော်နိုင်ငံကြီးဆိုတာဖွဲ့ပြီချိတ်ဆက်ပြီးတော့မှာကျွန်တော်တို့ဆောင်ရွက်နေတယ်ပေါ့နော်ဆောင်ရွက်နေတယ်ဘူးလို့ဆိုတာဖွဲ့နေတယ်ဆောင်ရွက်ပြီးဖြစ်တယ်ပေါ့နော်အဲ့တော့သူတို့ကနေပြီးတော့ပဲကျွန်တော်တို့ဒီစီအောင်လာချုံလာဒီမှာကျွန်တော်တို့ကနေတော့ဒီကနေရောစင်ကြာနဲ့ပို့ပြီးတော့ဘယ်ကောင်နေစောက်ပြီးတော့ပဲစောက်ချင်မှာပေါ့ဒီကူပဲရှိတာပါမန္တလေးမှာနေတော့ဒီလူတွေကတော့ကိုယ်ရင်း20ရက်တော့ဝင်ရောင်းလာပါဟုတ်ဟုတ်မြန်မာနိုင်ငံကိုမတ်လ20ရက်နေ့နောက်ပိုင်းကစပြီးမြောက်ရီချစ်ကြည်ရတာအမှတ်2ကနေပထမပိုင်းပြန်လာသူဦးရီဟာ3,000 to 4,000 ကျားရှိတယ်လို့လည်းသိရပါတယ်